part 4အနေနဲ့ပေါ့နော် PART part 4 okay number 3 อ่ะကြတော့ write the number in numeral တဲ့သူကဒီမှာဒီကျတော့ဘာလုပ်ပြရမလဲဆိုရှင် numeral လေးတွေရေးပြရတယ်ပေါ့နော် numeral ဆိုတာဘာလဲရှေ့ပိုင်းဒီမှာတော့ပြောခဲ့တယ်ပေါ့နော် part 1နေမှာဒီစာရှင်းခဲ့ပေးတယ် part 1 part 2 part 3 part 4ဆိုပြီးတော့ပေါ့နော်ရှင်းခဲ့ပေးတယ်အခု numeral လေးတွေဆိုတော့ number လေးတွေရေးပြရမယ်သူကဘာလဲဆိုတော့ in words ပေါ့နော်စာသားလေးနဲ့ပေးထားတယ်စာသားလေးနဲ့ပေးထားကကြောင့်513နဲ့ okay 500ဆိုတော့ 5 okay နော်13ဆိုတော့30THR ဒီမှာ30ဆိုတော့930လို့ပြောတာနော်930ဆိုတော့500 okay 30ပါ okay နော်နောက်တစ်ခုက B ကကြတော့862တဲ့ okay ချဲတို့က numeral အနေနဲ့ရေးမယ်ဆိုလို့ရှိရင်သူပြောထားတယ်862ဆိုပြီးတော့ရေးပေးလိုက်ရုံပါပဲ307တဲ့300ဆိုတော့307ဆိုတော့ 10 place နေရာမှာမရှိရတဲ့ကြောင့်0လေးရေးပေးမယ်နော်307 307ဆိုပြီးတော့ရေးပေးရပါမယ် okay ဒီနဲ့ E ကိုသွားအောင်ဒီကကြတော့911တဲ့911ဆိုတော့9 okay 11လေးရော911ပါ484တဲ့ okay 484ဆိုပြီးတော့ရေးပေးလိုက်ရမှာပဲ numeral အနေနဲ့ရေးပေးရမှာပေါ့နော်နောက်တစ်ခါ F ကကြတော့610ဆိုတော့6ရေးမယ်610ကိုဒီလိုမျိုးလေးတွေ numeral အနေနဲ့တသားမိမိတို့ကရေးပေးရမှာပါ